မနေ့ကနဲ့ဆိုင်တော့ပြိတ္တတွေအများကြီးပဲเนาะဒီနေ့ဘုမောကယတိဝုဒ္ဓကြောင့်ကိုလည်းပဲနည်းနည်းအားလည်းနည်းနေတော့အဲဒီနေ့တရားဝတ်ရတော့လို့အဲဖြစ်မလားမသိဘူးလို့တောင်းမှလိုက်မယ်ပေါ့เนาะဒါပေမဲ့ဆရာတော်ဘုရားကြီးကပြိတ္တတွေကိုပြောတယ်တဲ့တရားနာပြီးမှပြန်ဆိုတော့ကဲဖြစ်အောင်ဟောရမှာပဲဟုတ်လားနော်ဘာပြောပြောကျွန်တော်ပြရရဲ့သာဏတိုင်ဘုံဘုံတို့မွေနေမှာအမိတာပူဇာပစ္စည်းဝုဒုနဲ့ပူဇော်တယ်တရားနာတယ်တရားအသိဉာဏ်ယူတယ်ဆိုတော့ကတရားနဲ့ပူဇော်တာမှန်ရဲ့လားအေးနှစ်မျိုးလုံးကကောင်းကျိုးချမ်းသာကိုပြည့်စုံနိုင်တယ်တဲ့ပစ္စည်းနဲ့ပူဇော်ပြီးတော့တရားအသိမပါဘူးဆိုရင်ကတော့ဖြင့်အကျိုးကိုအပြည့်စုံမရနိုင်ဘူးဟုတ်ပြီလားတရားအသည့်ပါရင်တော့ပို့ပြီးတော့ပြည့်စုံတဲ့အကျိုးကိုရရှိစေနိုင်တယ်ဆိုတဲ့မြတ်စွာဘုရားရဲ့အာမိသပူဇာဓမ္မပူဇာအာမိသဒါနဓမ္မဒါနမှာဟောကြားတဲ့ဒေသနာတော်အတိုင်းဘုံမနောအလိုဒီနေ့ညမဆရာတော်ဘုရားကြီးရဲ့တတ်တော်95နှစ်တဲ့ရာပြည့်အကျိုးပေါ့နော်ဘာအကျိုးလဲအရာဇရောဘုရားကြီးအမိန်ရှိတယ်တဲ့အဲ့ဒါဒီတတော်90 94နှစ်ဘုံတော်မြေကတရားပွဲရောက်တော်လဲပဲအကြောင်းတကားတွေကိုွယ်တဲ့ယာပြည့်အကျိုးဆိုပြီးတော့အဲ့လိုမွေးနေ့ပွဲမလုပ်ချင်ဘူးလားဆိုတော့ဝမ်းသာတာပေါ့နော်အဲယာပြည့်ရေဆိုတော့95နှစ်ဆိုတော့ယာပြည့်ကနေပြီမဟုတ်လားအဲ့ဒါဒီနေ့တော့အာရဝမ်းသာစွာနဲ့ရာကြောထီအောင်နေပေးပါဗျာ။နောက်နေ့ကျရင်တော့ရာကြောအကျိုးဆိုပြီးတော့မွေးနေ့ပွဲလုံးပါနေနော်။အဲဒီလိုသူတော်ကောင်းကြီးနေအသက်ရာကြောရှိလေ။ဘုံတို့တရားဓမ္မတွေအတွက်သူတော်ကောင်းသာသနာတော်ကြီးအတွက်အတ္တစီယာအင်အားတွေခွန်အားတွေများများရလေပေါ့နော်။ကဲအားလုံးတရားတော်ပြည့်မပူဇော်မိမှာယရဏမြတ်သုံးမရကုန်အာယုပြည့်ရှိခိုးကြောပြီးတော့သီလခံယူဆောက်တည်ကြရအောင်အားလုံးယေနာသုမယေကုအာယမိဩဃန္တကြောကျူးပြင်အားလုံးပူဇော်ကြစို့
အပြေကတိန်ပပြောင်းငြိမ်၍ကောင်းကျိုးချမ်းသာဖြစ်ပါစေခြင်းအကျိုးငှာ ကေတုရောကျင်စွာရောဗျာကြီးရင်တတ်တော်ကိုယ်စေငါနှင့်ပြည့်မွေးနေမင်္ဂလာကြောင့်မြည်၍ရာမြေရာကျော်အကျိုးမြတ်တော်တရားဖြင့်ပူဇော်ကြရာချင်းကားလသမယဝေလောကသုံးပါးတည်းမြတ်စွာဘုရားမြတ်စွာဘုရားတရားမြတ်စွာဘုရားသံဃာယရဏမြတ်သောမဘောနုကိုယောသိမြတ်တို့လက်စုံမှုရေရှိကုန်ပူဇော်ရသော ကောင်းမှုကုသိုလ်ကံစရဏဘုန်းတို့ကြောင့်မိမိတို့သည်အလိုရှိရနှင့်တဲ့အမြတ်တို့ကပန်းစဉ်အပ်သောလောကီစုဘောဓိစုတို့ကိုရရှိစေနိုင်ကြောင်းသူတော်ကောင်းတရားကိုဘဝမချမ်းကြိုးစားပွားများအတုနိုင်ကြ၍မဉ္ဇဉ်ဘုံညာသစ္စာညာဝိပဿနာဉာဏ်ဖြင့်နိဗ္ဗာန်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသောသူတော်ကောင်းများဖြစ်နိုင်ကြပါစေ။ ဟံဗန္တိတန္တာရဝဒ္ဒဒုက္ခတောမောဇနထာယဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိကာနတိပါဒဝိရမဏိသိက္ခာပတံသမာဓိယာမိ အဒိနာဒါနာဝိရမဏိသိက္ခာပတံသမာဓိယာမိ ကာမိတုမိစ္ဆာစာရဝိရမဏိသိက္ခာပတံသမာဓိယာမိ မုဒ္ဒဝါဒဝိရမဏိသိက္ခာပတံသမာဓိယာမိ သုရာမိရယမိဇ္ဇပမာဒဒါနာဝိရမဏိသိက္ခာပတံသမာဓိယာမိ ဣဒံမိပုညံနိဗ္ဗာနန္တပစ္စယောဟောတုအပ္ပမန္ဒီနသမ္ပတိတာ ကေဓမ္မသဘင်စတင်ကြအောင်အနန္တကျေးဇူးတော်ရှင်ရညဝတိကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးရဲ့တတ်တော်ကိုယ်စေနဲ့ငါနေပြရပြရာကျော်အကျိုးမွေးနေ့ပူဇော်ဖွဲ့တော်ကိုကြားမိပြီတရားဖြင့်ပူဇော်တဲ့ဓမ္မသဘင်တရားဝကြီးတို့တရားလူကံကြောက်တော်မူလာကြတဲ့သူတော်ကောင်းပေါင်းတို့ကဖုံဖုံးနေနဲ့ ဓမ္မအသိဉာဏ်ပြီးဟောကြားခြင်းမင်းတို့တရားတော်ဣခေယိနိဒလာတရားဣခေယိနိဒလာတဲ့ဣတရားကောစေဖြင့်ဓမ္မအသိဉာဏ်ပြီးမဟောကြားမြင်မာတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားသခင်ကိုယ်တော်ရှင်မြတ်ကြီး၏ဂုဏ်တော်ကျေးဇူးတော်ပေါင်းကိုအာယမိ၏ပုံပုံနဲ့အတူ နမောတန္တမနမေကရဗျာရှိခိုးသုံးခြင်းယူဆိုး၍ပူဇော်ကြရကြပါအောင်ဆိုအလုံးပူဇော်ကြရအောင်နမောတန္တဘဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓံတောနမောတန္တဘဂဝါတောအရဟံတော သမ္မာသမ္ဗုဒ္ဓတာနမောတန္တဘဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓတာမြတ်ကံယိမြတ်တာတည်းပြန်ဝေမေအလုံးလိုက်ဆိုကြသုံးမယတနာသုံးမယတနာအေမြတ္တာ ခယုံပါဤဖျာမိဘဆရာအေမြတ္တာခယုံပါဤဖျာသူတော်ကောင်းမြတ်စွာအေမြတ္တာ
Kanyumayibaya Nabaumyaswa Emida Kanyumayibaya Gaudadinambiyasayikondatamuritanandurakambandoyi เมตตาติฏฐะลัญจีบวันโตตัญจังเมตตาเอตะโกลัตตะยัญจะโกติมิเวธัมมินิยะจิเกสิกังวัญญะกุณโตติธุโรเซติยะนัมปริตะบันธุโรกังโนติวาติธุโรเซติยะนัมปริตะบันธุโรกังโนเนตะวาลงโสมยัสวะตัตตะวาโนติอะระหันต์ด้วยกิเลสยะมันตะเมงโกอังโดมุตะเพียงอะเพียงยันตุโรโกวะอังมินโตมุโต อริยังกุญชินปยัญญกุรเมจิจิมันตกุณโณจิตุรปองจองอรหันต์เบกิมัสสิอริยังยังกิมัสสิอริยังอันตระกิมัสสิอริยังโสยิงกิมัสสิอริยังสิงยิงกิมัสสิอริยังมิมิกุโกฉันทาสวาสงเนมัสสิมุริฏาชวนละวันเหมี่ยวจักกุณีปิเวตุมิงคละมิงคละเจตระเยชเวลันติสัมปัญญะกุณีปิเว ทุกขัญจัญญันตตะธรรมันเตยะโกตุนาตะกังสวามะตุยนายุโรมุนันจะมะสิกุณฑติเกสิฉันทะสวาเนนิตตะตะอิริยาปุณะเตยะโรโกนายุเวนปิบาระโลเนาะตัตตะระอิริยาปุณะเตยะนาเตยะกังเซงกะบาบาลิ นีลาเดียดองยินดีเลยเก็ดดองกว่าฮัลโหลอะไรมาปูนีตัวฮัลโหลปีกานีตัวเอาเปล่าละเก็ดยาดองมาเก็ดดองติสาลีบาเดียดองมาพี่อาเสดุติสังอาจานันตังตะโบคณีนาอาวุดา มิดาสิทธินาดิติดุธรรมนิพพานปาวกังสะตุเตสังอาสานันตังตะโบคณีนาอาวุดามิดาสิทธินาดิติดุธรรมนิพพานปาวกัง Pandi Tamadita Na Apsyabhyaku Niya Daja Homum Jayui Tamakadika Jo Siyarohu Timbo Joja Simya Paya Mayan Sin Tamba Winkazayui Diyamya Dhammakangu Nāyūyān lūlā dī pāyāra vīrāmyā dī Sādhu tēsāṁ Sē yaranā nīmahā pshadē tēsā līyā tēyāmyā gō Āzānāntāṁ Hōtāyē mā īgāndī dī มติไหนจะกงดีเพียอยู่อาจารย์นั้นยุติยากาดีโลนั้นสุราดีนี้หูมะขยีละอมันโกเอกามิมติไหนจะกงดีเพียอยู่ตะโบขันธีนา มาโกเวมันทินอยู่อมีล้วยโจมอหาโคติมาวะติภิญอาวุราปีนิพพานังสะโกมันสะโลมะเมนตาอะมังดูจีเปกาสี พี่ดีตะมูอะลีโตจองตุนกรุณาตะไคยะปัจจีทวะอะสิญญะพะยาติเมตตาสิทธินา
Tantra Neda Kwinga Mamba Gedin Bamihu Pwagruna Tashu Bayuidara Yupaymida Seipin Nivana Babagam Bibiyam Chabyayi Jandadi Mahabayman Yanivandu Ekam Madwe Yaushi Zedato Dhamma Shabha Maginda Chwawinti Dhointi Khaditanago Dhamma Madango Dinsalaminda Zasinywe Hoywe Dina Ditanago Tete Du Tavita Wakarwe Gotaketa Narapshin Abedu Malaya Liam Kemagatana Yui Hojaro Mubayam Siddhana Tantane Kwimban Liyao Tha Abadi Sayaro Dakhin Ashindu Myaji Paya Tadu, Tadu, Tadu Ba Paya Okay, be the way. Shinai Thuga Nidhwavya, Nidhwarao, no? Do Kwanai Goya Neviro Salaida, O Shinai Thubo Sanghamane Khansuro. Shinai Gwalao Soyen Dohi Bokwe, no? Dwala Ma Bhyamana, hola? Ike Yi Nidhala Padiyale? Maniga Padiyah Holelum Miro, no? Do my idea ka Pumon Diyahwe La Ben. Pemohon ada duriya jin, biro dia apa pun anu ane. Dah memilih ka badia hole lu memiwa ane biar ada berita aja. Ella, ini ro pemohon elu jauh deh. Memilih ka badia hole lu memiwa ane biar ada berita aja rema. Ane pemohon tu, tu mai lu, abil lu agai mere boi miasi, abil lu amfiria ni deh demilai ane. Pobila, belu orang kira ni le, poin ni alu media deh mula mereka. Ya, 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 na. Ayo. เบสยาโรเบบีเบบีลูกยาโรมามาบียาเนบายาโยยาโยวาเรียาปลุกเชื่อมโยโรอะไรส่วนใหญ่เบสยาโรบาดยาโกเซบีบีลูบาบาโอเดลียาหัวนิวายโยยาหัวรามุลานิวายส่วนใหญ่เนี่ยนิวายโยยาหัวมาบีบายีเดียนาจัวว่าเมลูมนุษย์โอุล่า อะไรไม่เก่งอะไรดาบีรอดไม่มาดูดูเนาะเก่งก็มีแต่ไม่ก็ดีอะไรหรอกพี่อันบีรอดไปตัดกันแล้วมันยาวยามีรอดผมว่ายาวไปหัวเรียลีกันหรอแต่บุลีมีหัวเรียลีกันหรอแต่บุลีมีหัวเรียลีกันหรอยินดีมีรอดยินดีรอดเจ้าสาวพี่อันยูอามาสโรยตัดดอกคุ้มเส้นงานนี้สโร วามตัดดันโจวีโรยาบีนีบาจีเนียร์มาเยลลาเสียรอยด์กับการอดีขันนาวขันนาวยิ่งช้าอารมณ์มีลีลาลาวาเลยนะตัวกองเนียตัวตัวนี้เลยเบเดี๋ยวดูดีอันนี้ดูเกี่ยวกับที่เดี๋ยวตัวกองจีมาจารอตัวว่าโอ้โอ้เนียจีนเนียจีนสุดาปราณามบุเข้าไปละ นิบุเลเวสันดาชีเรติบุเลเวสันดาชีเรสุเรจิตติจิเนสันดาเรอามาไม่ชีโรติละ
Pemabeh itu tiyane bendi, pane bendi. Tiyane bendi rode, tiyane ni ma. Madi azura digana go diyuna ni aro, miran digira mula. Madi re ni ma azura ga, madi re tiyane thoma yau ga. Habila, pemandu tiyasha re azura ga. Digana go diya ti thoma ni. Madi re ga rechana durugon diyana. Turgon diari madi ma turgon di nyamabure ni bangku yauda, no? Raja madi ya ni bangku komonwa, cawcin esuloji. Eri turgon diari madi, wam madi re turgon diari. Imiyata nama binio juza umluuda. Ara biaji naga serobiaji ya. Pemom biore mereka rumah serobiaji u puzore diari ga tambul limiu, tambul penembule. Nampak dekat, tambah tiada. Nampak dekat, tidak ada. Nampak dekat, tambah sia. Nampak dekat, nampak dua, tambah sia. Nampak dua, nampak tiga, tambah tiada. Nampak lagi. Hari nampak lagi, tambah biru seni yoga ma, hari berbuat tambah. Bidwa. Ni bangun mewah biru itu guzra. Tambo biru itu mana? Ni bangun mewah biru itu biru ara. Mayalah. Tora bang sen tambo masih ulah. Nauzon tambo biru guzra. Cabra lah, iya na guzra lah. Iya na bima tambo biru. Nauda buari laum lah. Pavilum lah le tambo siapa tambo ro? Tua bola. Dami eri dambu bire sinya guzro jen, dambu bshiya le. Dambu balo wa le. Eri dambu bshigo de kuku, dambu shi on lo wa le. Kuku balo wa le. Dambu shi on lo ne mo, dambu diya le. Padiya lo. Senjo lo miya o. Kwaro bijin amu la. O bijin le da lo, aliru daun ne biwa amu la. Pramadiyam luar, tibin siyam luar, sibin piyam, pima pire. Dabala, penemiyo, gini saro biyajiya, ilo tada kuzene ngane, kalatea yoke bhi. Saro biyajiya, buwasa jambu, piyambyam miro, kirembe sulu si, ilo miyo, tada kuzene ngane da kalatea, tada di shira, pridai. Tamburi nebi tado sirala, tamburi sibi tado sirala, tamburi siu ne magawu kuaga tambua, pelaudi aw si nebi, pelaudi aw pi nebi sura bondo prida di mansalumia no, obila, daga, hu, yuwa mesuloje, tu asenye tuwa bondo adi ne ne bo, ebo mando yuni daga ro nipom yazo. Idiar mari ni, niramure, cinyanamure, sarobiajia, tamburi, pini, lo, no, siyo, semodo, habila, no, pirali lebe, degu terde dana, nipamiaswa, zakondamagoni dama, nigamiro, piramula, piro degu ber, tambu, piro ni de, saroji lo, ponwar de, elu yungji de. Hello, yang jira dia menega, tambo limu dia ne, pemandu puzore, imido kurang lebe, ayo buaya tambo riuri, kibi wawa, Yunane bobo, cuchen robi, number date, kubuaya tambo butia le, habila, wad tambo sura, tercana dia ala, tercana kudula, dahwesi, kudu ye dia ye, namu besi le, chola tambo wa. Habila, kudo suragara bin, alam humanu alu nizin nizin, kamu tu guh nizin views kudo suruh, niba miami niba dia miaga ma kudo ne nidwal, panen nidwal eh, hari kudo kamu ma masih duron dia ne niba mula, tapi kudo le siu ne kuma kudo le siu ne jenalu miau, turukon dia suraiya aduma yarau. Mayala, kajawa mesuwa biaga, dana gara, tila gara, daga gara, ma gara, arilu, sen-sen ne hora. Mayala, toto nyalewe, seno jolu miya. Didiya shibu zolo jien, kubwa ka kudu ne jini on luwarawe. Mayala, elio kudu ne jini budu, drugoni ne mabondi ya ula.
Tajang buat damu di tibiro. Damu siang doa me. Kubwa gua mieran dilat mari biniari ne. Pini om pini ame. Elu pila bi surane. Nauso biru senya biro. Namu wa. Nangkana melaroin eri bukuriya damu tibiro. Nibangku memu biru sibiro. Damu lemu dia. Nika hore. Mana bayi? No, mungkin dia, yesaja dia jauh lewe, serojiri, cimya bimuya, pemuaya ni mah, dekari ku, pire, dia kau ni negaro, dekai kang ondu dia, padia le, dekai kang ondu, eri maro pemuah ngaje jor, habila, tapi eri ngaje maro, yeji le, cegaro bi, sesuatu ngecega, buviro, yeji le, pemuah biolai dia segali, mami dia. Alo suya, dilo seya ya laida, dake kangkaunda, dilo seya ya laida, dake kangkaunda, dilo tadana dui laida, dake kangkaunda, dilo tadana dui laida. Dekai kangkau na, aini jaga aji jizu cep. Dikin ini mimiru ya buah mare, tunde mbiada sozoma. Langkau nyombia bi nainjare siari zuram siula. Siane kimiru, miazu abia pisiga buah maraba, jane buburia siane kimiru, nibangku miahu. Ero ni bangku doje ne buku ka, biaya pisika bura madawa jane bukuria. Siaga iya mana ni bangyare. Ero siapa siapa lula mula. Tiaya jane suviro, tiaya syara huno, siapa syara? Siapa maya me? Kebila? Tiaya maya me, itu aye nila maya. Nezu mandu mana biasa mandi azura yare lo, pemandu mana bule bule, hobila. Ere siam siam main lebet dia ya bapla, siaroh mami. Eri mana siar ya donya lebet tu biar dia ga, ni mana mama busu lebet dia ya ne bapla, ni main le meyau, hobila. Zai guji biru biar, tu zai ne kenyi ma, dia azura ya ne namula. Eh, dah jauh. Dikeh gube siama diama nila ma ingat tungja lewne pisu negaroh. Nyeswa biasa yang guru mian jibe cipare. Pemandu kudia biar siarori silam siula. Winia darawadi siyai diu. Turuye indri anu yeni cingalari suraka. Biarwe di nai. Mayala. Eh, dah jauh. Nuriri dia hora gara siaruri hora dia wa. Turuye dia hora garo biem berita di niayi diu. Kalau le, udah gelung ini pelai dulu bego, tiada bego berti mahu. Hobila, tajam pemandu alam dia duduk, ya jenis solusi yang ni mana mana dia mana gu tibu lula mula, hari dia siaga ya bu lula mula, siaga ya ni soin lebe, kuku kuku mia. Hobila, ngadi siane tu ya ju nalla, eh? Di sini aku ngaku gue sikap ya jauh dekat nak tuh bilal, hari minggu mia, kau bilal, piawai, pemandu alung ye sih ngalaga sabiro penyari timiru siam siula, tiaji ni timiru siam siula, dekat gue penyari gue tidi ya jauh dekat dengen yang harus siaga bedu, dilu dilu goyubi biara, harus siaga haru belu timiru belu tora. Kuat juga juga aduk juga tujuan temen kusia gomponai ni ya. Elu mah mubeh ni siapa guna duit kuat siapa dambo nama lebeh ni siapa demir binyari gula biru mademen ni ni berapa gomiu naya? Adi siapa ni duit aju mana buara? Maya lah tiap hari siari gomsi ula. Eh besiarone du besinua belu dia tiara belu mah piolum. Mata orang gue tiada yang ada apa, ni dah lay dia apa, no, nale lay dia apa, dahamu degi gue tiada degi degi depan gue, teriak ada tu jual musuh,
Mayala, Tadege Atoma Pidali, and the Ambia Sierra, the Ambia, the Gua, the Agul Giza, Matamuzoloje, Bluma Bolumia, the Wabola, Edo, Yaguru, Sierra Piagine, Triade, Maru de Gedria, Junabila, Gugu, Mia, Dido, do a seno Shidabo. ဆရာဘုရားကြီးကိုဝိယဝဆလုပ်ပြီးတယ်ဆိုရင်လည်းအော်ကျင်းနတ်လိုက်တာကိုတကယ်ထက်တဲ့နန်နန်လုပ်ပြီးတယ်လေသဘောပေါက်လားအိုးကျင်းနတ်စရာကောင်းတယ်ဆိုတာကအစ်နေအများကြီးရှိတယ်ဆရာတော်ကြီးရဲ့ဆုံးမစကားကိုနားရတယ်အဲ့ဒီဆုံးမစကားတန်းကိုလိုက်နာတယ်ဆရာတော်ကြီးဆုံးမတဲ့တန်းတပီတော့အမြဲတမ်းဒေသသာလိုက်နာပါတယ်ဗျာသွားပြီးတော့မလျှောက်ရဲဘူးလားအိုးဝန်သာလိုက်တာတာရုခေါ်တယ်ကွယ်ဆရာ
จินนั่นไล่ด่าอะไรเสียเรื่องวิ่งเอาสกุบลูลูบียาราบล่ะเปล่าลูไม่ส่งเนี่ยอะไรจินนั่นเนี่ยขอเลยจินนั่นเนี่ยสุรากะเสียงอ่ะลูอะไรลูโมบุกูกูเรียนลูอะไรลูกูเย่ลูเย่กูเย่เสนากูเย่ธรรมบ่มุดีระตัวบ่ละอันนี้เราสุดที่เกี่ยวลูเดียบุกูเรียตัวบ่เดี๋ยวฮัลโหลเสียเรื่องกับบียาลูบียาอันเล็บโอ้เทเรดันนะวิ่งเอาสกุบลูลูบียาราบ่มโนโซย์เอ็ดเนี่ยมา ข้าลองนักข้าเราไปยังไหนเนี่ยเขาบอกว่าโอ้ที่ไหนเนี่ยดูดิเสรีเดียววิ่งเอาสารีไปเรื่อยลูบียาร์เลยเสรีลูอะไรเช่นมาบลูสามีบียาร์เลยเปล่าได้ไหมดูจีจีนั่นนั่นเนี่ยกงยูบีรูปยูนีดาพี่เด็ดด้วยถ้าหากฮัลโหลบลูบลูบีรูปอเมริกาสูรุ่งเพราะลูบีรูปยูรูปยาร์เลยกิสามีมโหบูไม่ยังล่ะกูมาลูกเนี่ยลูเดียวลูบีรูปยาร์เลยกิสามีมโหบูที่เนี่ยมีอะ ที่เกี่ยวกับนี่เนี่ยก็กูก็ลูกเดียวสูรุ่งเช่นนี่เนี่ยก็เบี้ยเลี้ยงมาเบี้ยเยาว์ล่ะเอ้ฮัลโหลแม่สุยเลยเบี้ยเจ้าเสียก่อนเนี่ยที่ลูกเสียด้วยไรได้เด็กแก่กังก้อนนั่นลูกเจ้าเนี่ยลำมาเบี้ยเนี่ยมูลาถ้าก็ชอบแบบนี้กูยืมบีบีว่าเพราะมันเอาลูกชมีรูปเบี้ยเมื่อสูรุ่งเช่นที่เกี่ยวกับลูกเดียวมาดูเกล้าเด็ดตานาโรยเนี่ยตุ้ยนี่เดียวมูลามาดีด้านหน้าโดนเนี่ยตุ้ยอายุนับบีลา มีอะไรมามีอะไรอุล่าเนื้อเนื้อดานาเรียบอยู่ในเนื้อเนื้อเนื้อกุญแจดีอะไรก็กำมือส่งได้เนื้อเนื้อเนื้อดูดก่อนดีอะไรก็มามีแบบพิโรเนื้อสุยโนตาดานาโดนเงาดีอายุนั่นเลยด่าลูกพิโรเนื้อมาพิโรเนื้อหุล่าด่านาเล่มาพิโรตีลาเล่มาดีบ่าวนาเล่มาบัวพยายามจะกันเล่มาเล่นนะบุษโลยเอรีบกัวตาดานาโดนเนื้อดีอายุนั่นเดือดพิโรเนื้อมาล่ะ ถ้าก็นมูนาลีบอยู่ละเข้าไปละถ้าก็มีอาสวบียาเลดก็ยันดามดีมีเยอะเด็กเก็บตัวได้สกาบะไอ้เรามีมีรู้เย็บว่ามาถ้าก็ยิงเงินมังเงินเดียบผมว่าบอยู่ละบะมีรีพีรีมีชิวละที่ลูกมียันเลยได้เด็กเก็บกังกงนาที่ลูกอภิยันเลยได้เด็กเก็บกังกงนาพี่ลูกมีอาวุละยันเรื่อยเข้าไปละ มีบ้านสักการณ์ทำมีรู้มีบ้านก็เด็กเองนี่เดี๋ยวเมียนูเรื่องชิคกี้พายก็เนี่ยชิมังกันยาเด็ดตอนนี้มีพี่อ๋อชูซาอาดูเมสุลูชีกูเรียนหัวเลยที่ละกูมีเอโก้โนกูมีกูมีเรื่องดีดีอาชีบีรู้มีเรื่องกูอยู่เรื่อยสิเนี่ยโอ้ดีลูมียาเลยเด้อเช่นอะไรเด้อชนะสิ่งสั้นไม่ละบริดาเย่กูยูบีรู้มีเรื่องเบี้ยวไหนเนี่ยพับไปดูเลย เออผมว่าเด็กเนี่ยพอบุเรดีมาบัวมาโกงสุเรดีอะไรเป็นเนี่ยก็เลยบอกว่าพอบุเรอะไรมีบ้างโมกงตานมีมาทอนมีบ้างโมกงมาดูมาทอนมีบ้างก้อมก้อนสุรามีบ้างก็พิวารละตานมีก็พอบิอาละตานมีก็พอบิอาละไม่ละเสียโมกงเด็กเป็นมาทอนเสียโมกงก็มาดูมาทอนโน เออเอราเวถ้าจะโอ้ดีมีดีเป็นเนี่ยดูดีอายุนั่นได้ล่ะลูกคุณยูซี่ก็มีบารีจิซูโกตีเดมีบารีกูพิสูจน์สาวๆเดตั้งแต่มีกองพี่องจูซาวมลูอุลาเอรีนี่รูเบอโอ้ดีลูดกายาไลดาเด็กแกงกาวนาฮัลล่าเด็กไม่รีอาพี่ลูมีอาอุลากูยาร์เด็กกายีอากูเย่บารมีพี่เบสุลูจินี่ลูกพี่นายเนี่ยลีพี่นายเนี่ยมั่วละ พี่นายน่ะบ่เข้าไปละเอ็ดกายีเด็กอะไรดีลูกก็มาอีอย่างไรได้เด็กแกงเอาหน้าดีลูตาดมีอย่างไรได้เด็กแกงเอาหน้าดีลูไม่สวยอย่างไรได้เด็กแกงเอาหน้า
อันนี้เช่นตัวอะไรเด็กแกงเอาเนื้อสุดเด็ดสักกูมีบ้านเสียทำไมไม่สู้อะไรกูอ่ะไม่ว่าละกูบอกมาหมดเลยละกูอ่ะพลาดแต่หมดทั้งเลยกูอ่ะมีบ้านนั่งว่าพลาดที่ได้เลยเสียนั่งว่าพลาดที่ได้เลยที่ได้เด็กกูเสียอ่ะไม่รู้ละเสียเด็กมันกูมาเด็กแกพี่ว่าพี่ได้ละเอร่าเลยกูยิ้มไปดูเด็กแกงเอาเนื้อสุดเด็ดเดียร์เลยเนี่ยมันเด็กกูมองเชื่อรู้ยังมันเนี่ยมาพูดโอเคเลยเอาละ เดียร์ลิมมี่อ่ะมีอันเดียร์นะที่นี่ยาเดียร์ก็อีกยี่นี่เดล่ะปัดเดียร์เงี้ยรู้ว่าพ่อหนูติ้งเงี้ยบุเรมุลาถ้าเลพิจูบมาอันนี้เดียร์ลิตเต้ลาลุทบ่จะลุพยามีอวิราวาอารมณ์สุยาเอาอีกยี่นี่เดล่ะงานายลายาอีมีเยท้าสีลาวา อะไรก็ไม่เสียเพราะว่าเดียร์เราเอร่ากูเสียรถบ้าก็ตูดียาโหระอะไรอดุลียาโรโอ้กูเลยตัวจะลุกยามเช้าหน้าบ้าพ่อพี่ล่ะโอ้ตูพี่อะไรเดียร์ก็ไม่ได้กางเลยนะกูเลยไปอะไรลุกมีกับยาลีรีเนี่ยพ่อมึงยังเงียบว่าเรื่องอะไรขบุเร่จีบชิวจีเมดกางเนี่ยอะไรก็จะไปมั่วละ ที่มาเราหอบุลามหอบุลามดีก็นะไอเดียเรื่องเงี้ยเรื่องว่าหอบุเรียตรียาเรื่องเรื่องเกี่ยวกับอะไรกูตียาเบี้ยหอดวาเรียเสียรู้กูตัวจ้าลูกบ้าพวกเงี้ยเรื่องว่าลีจีบอยู่จีเมดกางเนื้อสุดเด็กกับยาลีบ่กับยาเดียร์นี่อัดดูดูลีเนาะพี่บีโร่หอบีน่ะพี่ล่ะยาสุดอัดดูราชีดับรันน้ำบุนั่นแหละตัวบุรันน้ำเว้นั่นแหละบีโร่เช่นเดิมบุไม่ละเอร์เซเว่นซาบุกางเนื้อจีบอยู่จีเมดกางเนื้อ จีบอยู่จีเมื่อส่วนนักการเมืองมาบ่พลอยดูการเมืองพี่อ่ะพลอยอันนี้ทหารสีเลยจ้ะเนาะแต่อดีตเวชีโรยีระบ่เบียเนาะจีบอยู่จีเมื่อเด็กเก่าเนี่ยพี่ตัวเราบาลเลยจีเมื่อเป็นมาเนี่ยจีบอยู่เฮมเป็นมาเนาะอะไรมาเนี่ยบ่ฮู้ดูทหารอดีตเวชีโรยีระเป็นกูว่าเราตุนนั่งลงนี่จีมาบ่ กว่าเราเดียดีเนี่ยเสียมีดอ่ะนั่นลงตุนยีดาสุดอ๋อจีบอยู่จีเมดกางเนื้อสุดอ่ะก็ขนาดจีรอแต่ชาดุยดาลาเสกุดุยดาลาเสกเบลีกางเนื้อสุดอะไรเบดีเสกเบมุลาสุดเอสุดอะไรชิดอะไรโมนาเลอ๋อขนาดลูกเจนอะไรดีเสกเบขนาดงาลูกเจนอะไรดีเสกเบอ๋อจีบอยู่จีเมดกางเนื้อ กูว่าจีเมลโลเจนละจีบิโลเจนน่าด่าเว้ตัวบอกละนั่นลงด้วยมาเย็นอ่ะอะไรอากูตัวเสพมาบ่นั่นลงด้วยมาเย็นอ่ะนั่งกองนั่งกองเนี่ยละตัวบอกละถ้าเจ้าเสกุเบตันเสียงลัวนะเนาะอย่าอารมณ์ เอร่าลีกูเบียมีรถดีอะไรบ้างดีเจอร์โอเดียร์ลีกคนไหนด่าลูกอีกอย่างนี้นี่เดินล่าสุดมีคนลีสาระระมุลาบางทีเราไม่เอาเนาะงานนายลายาอีปนนายลาโรขนาดลีลาจ่ายละจ่ายบอกเว้ยยังวันนี้ดีลาโรเปล่าจ่ารอเนื้อสุนอชิมบีอะไรมุลาไอ้ดู อบโยนยังไงงานอะไรเลยอะไรสุดาก็เสียรู้ก็บาดีเบ่พอเดียสุดาก็จะรู้กันงานบาลลุยมากันมันเนี่ยบ้าชาลังงานบาดีลาละงานบาดีลาทุพเรดีเบลีเนาะปีรอบาสีลาบาบาบีลูมีเอ็ดาสีลาบาลูดีเบ่พอยาเลสุดาพมันดูว่าพวัดอันตรามา ว่าเรียนอะไรสุดาก็บริได้เดี๋ยวพี่ว่าไม่สูรุจีนเชิดท้ายเนี่ยขี่ตัวนี้เดี๋ยวเนี่ยดูดูเวลฮัลโหลเชิดท้ายกูจีเรนไม่สูรุจีนเดือดเลยละเดือดอีมีอะไรมาบ่าวละเอร่าฮัลโหลเนาะเดือดเลยไม่บุญเนาะสักคำมาบ่าวละนั่นเดือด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 เลยมาบ่าวละเอ็มมาเชิดท้ายเรื่องมาบ่าวละโอ้ เตรียมมาเลยเว้ยบ่มรู้ตั้งแต่กี่เนี่ยปัจจุบันยี่ห้าเนี่ยอุโมงค์มาบีบพอบีเรื่องรู้จังจุดเส้นนี้ปารีสเส้นนี้รู้
တရားတစ်ခုတည်းနဲ့ဘာမှမပြီးဘူးတန်တရာဆိုလည်းပဲတန်တရာကိုလေစီတဲ့သူတရားတွေမရှိဘူးလားလွတ်စင်လည်းပဲလွတ်စေတဲ့တရားတွေမရှိဘူးလားတခုတည်းတော့မရဘူးနော်ပြောမယ်ဟုတ်ပြီလားဒါဆိုလို့ရှိရင်ဟိုကဗျာလေးဆုံးအောင်သွားလဲအလက်ကားမစီရဘုရားဒါစီစီအလက်ကားစီလို့ရလားတန်တန်ကြီးတော့ပြီးရလားမပြီးရဘူးလား အင်းတန်ရန်တန်ရေးဆိုတော့ကိုကမကောင်းတဲ့နေရာရောက်တယ်ဆိုရင်ကတော့ပြင်မကောင်းတဲ့တန်ကြီးပြရမှာပဲဟုတ်ပြီလားမကောင်းတဲ့တန်ရေးဆိုတာတခြားလားအကုသိုလ်တရားလားအကုသိုလ်တရားဆိုတာတန်မှုရှိရလားအလကားပဲနော်အဲ့တော့အလကားဆိုတော့ဘုန်းတော်တခါလေကြာရင်မကြီးဘူးလားအလကားနေအကုသိုလ်လာပေးနေမပြောဘူးလားအလကားနေကုသိုလ်ပေးတယ်လို့ပြောလားမပြောဘူး လက္ခဏာကအကောင်ကအကုသိုလ်လာပေးနေဟွန်းငါအကုသိုလ်အဲ့လိုပြောပြောတာအကုသိုလ်ကတော့မလို့ခြင်းလည်းပဲရလာရဘူးလားရနေတာကုသိုလ်ဆိုတာကတော့လိုခြင်းမကိုရတာလုံမကိုရတာဟုတ်ပြီလားအဲ့တော့အလကားမစီရလို့ဆိုတဲ့စကားအရာဒါကသူကကုသိုလ်ကိုရင်ညွှန်းနေဆိုတဲ့အဓိပ္ပာယ်ဟုတ်ပြီလား ကုသိုလ်ရင်ညွှန်းလိုက်တာနဲ့အဲ့ဒီစီးတဲ့ယထာကလည်းပဲယူကြတာတော့မဟုတ်တော့ဘူးအဲ့တော့ယထာ20ယထာ20လေဘဝန္တုတန္တရာကိမှာသွားနေကြတာသွားနေရတာတဲ့တန္တရာလုံးဘေးယထာနဲ့သွားနေတာလေလို့ကိုကိုကိုပြန်လှည့်ပြီးတော့စမ်းစစ်လိုက်မယ်ဆိုလို့ရင်နံပါတ်1ယထာကဝုယထာဘာယထာဘာယထာလေအတွက်12တွဲပါတယ် အတွက်ဘယ်နဲ့တွဲမကိုဆရာတော်ကြီးရဲ့တရားတွေနာဖို့ရင်သောပေါ့ပြီပေါ့ပိဇာသုံးပါအင်္ဂါ12ပါးမရှိဘူးလားအဝိဇ္ဇာသင်္ခါရဟုတ်ပြီလားပြီးတော့ဆက်သွားတာမို့လားဝိညာဉ်ယောသနာယရဏဖတ်တာဝေရဏပြီးတော့မဆက်ဘူးလားဒါနာဥပါဒံကမ္မဘဝရလားမရဘူးဆက်တယ်လေဆက်တော့ဇာတိဇရမရဏဟော အကြောင်းအကျိုးအကြောင်းအကျိုးသွားပေါ်လားဝိရထကြတော့အတွက်ဆက်နှစ်တွဲအတွက်ဘယ်နှစ်တွဲအဲ့တော့မေးလေအဲ့တော့ကိုကံငါးပါးမလုံဘူးဟုတ်ပြီလားဘုံဘုံကထပ်ပြီးတော့ဖြစ်လိုက်တယ်အင်းကံငါးပါးလုံယုံနဲ့ဆိုရင်ကတော့ပြန်အလောဘကျင်နန်းနေတာသီလနဲ့ကျင်နတ်တာကိုမှန်ရလား ဘုံဘုံတို့ကယခုသာသနာတော်နဲ့တွေ့တယ်ဆိုတာသီလနဲ့ကျင့်နိုင်ုံနေဘုံဘုံတို့ရဲ့ဘွာလေးကိုကျင့်နိုင်လို့ရပါမလားနောက်ထပ်၅ပါးထည့်အောင်နောက်ထပ်ဘယ်နှပါးဘူ၅ပါးတဲ့ဘာ၅ပါးတော့တရားအတုတို့တရားရလို့တဲ့ပုဂ္ဂိုလ်တွေကဘိုးဆိုတာအရှိတယ်မို့လားတဒ္ဒဘဝရိယမို့တတိဘဝဓမ္မတိဘဝပညာဘူ မယလာအဲ့ဒီဘုံငါးပါးထဲ့လိုက်မယ်ဆိုရင်တော့အဲ့ဒီဘုံငါးပါးကနေမြခီးသွားမယ်ဆိုရင်ယထာပြောင်းသွားပြီတဲ့မဲ့ခင်ယထာပါရထာတော့မဲ့ခင်ယထာကြတော့တဲ့အတွဲရှစ်တွဲပါတော့အတွဲဘယ်နဲ့တွဲငဲသူကြတော့ဘာမှမဆက်တော့ဟုတ်ပြီလားအဲသူမှမရှိတော့ဘူးသူတို့ကတရွဲတည်းသွားတာ နော်သူတို့ကအုပ်စုလိုက်နေတာသီလသမာဓိပညာကျေစုပြုနေတာမို့လားပြန်လန်းဒါကြောင့်သမာဓိတွေသမာသင်္ကပ္ပသမာဝါစာသမာကမ္မန္တသမာဇီဝသမာဝါယမသမ္မာတတိသမာသမာဓိအလိုပနတွေပါလေရှစ်တွေတဲ့ဟုတ်လားအဲ့ဒီရှစ်တွေမှာ ရှိဥစွာတရားထုရလို့တဲ့ပုဂ္ဂိုလ်ဟာသီလသိက္ခာသုံးပါးကိုလုံညုံအောင်ဆောင်တည်၍တဲ့တကယ်တမ်းတရားအလိုအားထုတ်တဲ့ကမ္မဆောရပြာကြီးတွေမိန့်တော်မူတယ်မြတ်စွာဘုရားဒေသနာတော်မှာလည်းပဲဟောကြားတော်မူတဲ့တရားအလိုအားထုတ်တော့မေခင်၅ပါးမေခင်ဘယ်နှပါး၅နာရီလာရ၏ဘယ်နှိုင်လာရတော့မေခင်၅ပါးဘာ၅ပါးတော့ သမာဓိတွေသမာသင်္ကပ္ပသမာဝါယမသမာသီတွေသမာအဲ့ငါးခုနဲ့တရားတော်ရတာမှန်လားအသိဉာဏ်တွေမပါရဘူးလားဝေရိယတွေမပါရဘူးလားတတိတွေမပါရဘူးလားသမာဓိတွေမပါရဘူးလား
အကုန်လုံးလူတယ်နော်ဒါပေမဲ့အချုပ်ကတော့တတိပေါ့အဲ့ဒီ၅ခုနဲ့အလုံးလုံးမယ်ဆိုလို့ယင်ကိုကလည်းပဲအေးသီလသိက္ခာတွေကလည်းပြည့်စုံပြီဆိုလို့ယင်ကာရကငက်ငယ်၅ပါးနဲ့အလုံးလုံးယင်အဲ့ဒီဘုရားမဲ့ငင်ရထားစည်းတာဘာရထားစည်းတာဒါဆိုလို့ယင်တရားကောင်းစဉ်ကဣခိယနိဒလတရားဘာတရားလဲခီးရနှမျိုးခီးဘယ်နှမျိုးလဲယထာလည်းဘယ်နှစီးတို့ယထာနှစီးရဝိုယထာနဲ့မေခင်ယထာကြွကြည့်ပါဦးနောက်တစ်ခေါက်ပြောဝိယထာဆိုတာဒီခန္ဓာကြီးဘဝကြီးမရနေဘူးလားရနေတယ်တန်တလုံးဒီဝိယထာကြီးနဲ့လာခဲ့တာအဲ့ဒီဝိယထာကြီးသာစီးသွားမယ်ဆိုလို့ရှင်တခြားရောက်ပါလားသုတ်တန်ရောက်ပါလားဘွားတိုင်းဘွားတိုင်းဘယ်မှာပဲဆုံးလာတော့ဒါပဲလေပြီးတော့နောက်နောက်ဘွားထားစေတယ်နောက်နောက်သုတ်တန်တူတူဒါပဲလေဟုတ်ပြီလားဝိရဒစီသည်မြတ်ဘုံဘုံတို့အားလုံးကဝိရဒစီနေရင်တော့ဣခိနီးသလားလို့ဆိုရင်ငါသုတ်တန်နဲ့နီးနေတာလားလို့အဲ့ဒါကိုကိုမေးရမှာနိဗ္ဗာန်နဲ့နှီးကျင်တော့ကိုစည်းတဲ့ယထာပြန်ကြီးမေခင်ယထာစီရင်တော့တဲ့အဲ့ဒါမှငါနိဗ္ဗာန်နဲ့နှီးနေပြီလို့အဲ့ဒီလိုကိုကိုကိုမေးလို့ရတာဟုတ်ပြီလားကိုကဘာယထာစီမှမသိဘူးဆိုလို့ရှိရင်ကိုမေးကုန်းကလည်းပဲအဲ့ဒါမှန်မှန်မဟုတ်ဘူးအေးနိဗ္ဗာန်နဲ့နှီးကျင်နေဆိုလို့ရင်ပရိသတ်ရတဲ့မေခင်ယထာစီရမေဘာယထာစီရမလဲတရားလို့လို့အောင်မလားမလို့ရဘူးလားသဘောပေါက်လားအေးမခင်ရတာစီးမဲဆိုရင်ကတော့ပြင်အဲ့ဒီပုဂ္ဂိုလ်ရတဲ့နိဗ္ဗာန်နဲ့နှီးဖို့သွားနေရတဲ့တရဲ့အာတုတရဲ့နိဗ္ဗာန်နဲ့နှီးတယ်တလအာတုတလနိဗ္ဗာန်နဲ့နှီးတယ်တနေ့အာတုတနေ့နိဗ္ဗာန်နဲ့နှီးတယ်နေ့စဉ်နေ့စဉ်တရားတို့နေ့စဉ်နေ့စဉ်နိဗ္ဗာန်နဲ့နှီးသွားတယ်သဘောပေါက်လားအေးတရားမှာအမတို့ရင်နဲ့အဲ့ဒီပုဂ္ဂိုလ်ကမခင်ရတာစီးတယ်လို့ပြောလို့ရပါမလားအဲတရားမပါရင်တော့အဲ့ဒီပုဂ္ဂိုလ်ဟာတခြားယတ္တာစီနေတာလားဝိယတ္တာစီနေတာလားအေးဝိယတ္တာစီနေတာဆိုရင်ကတော့ပြင်အဲ့ဒီပုဂ္ဂိုလ်ဟာသုတ်တန်နဲ့နှီးပြီတဲ့ဒီကနေ့မိတို့ရဲ့နန္ဒာကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကိုပူဇော်တော်အပ်ပြီးဘုံတို့အားလုံးမိကြည်ကြရအောင်ဣခိယနီးသလားဆိုလို့ရှင်ဆရာတော်ဘုရားကြီးတွားနေတဲ့ခီးကဘာခီးလဲကိုဆရာတော်ကြီးသွားနေတဲ့ခီးကသံမှန်တန္တရာခီးဖြစ်နိုင်မှာမလားနှစ်ပေါင်းများစွာဒုတိယအကျင့်တရားအကျင့်နဲ့အတုတော်မှုတဲ့ဆရာတော်ဘုရားကြီးစီးနေတဲ့ယထာကတခြားယထာလားမဲ့ခင်ယထာလားခန္ဓာဝိယထာကြီးတော့ရှိတယ်ဒါပေမဲ့အခုဒုဘဝမှာရောက်နေတာမဟုတ်လားခဏလာနာကိုယထာဘဝဆင်းနေလူဘုံဝဆိုတာကတဲ့လက်မှတ်ဝယ်တဲ့ဘုရားယုံနဲ့တူတယ်။ဘာနဲ့တူတော့အလကားမစီရဆိုတော့လက်မှတ်ဝယ်ရမှာပေါ့။ဟုတ်ပြီလား။အဲ့တော့ကိုဘာလက်မှတ်ဝယ်နေတာတဲ့ကိုကအပမာဒအဲပမာဒလက်မှတ်ကုသိုလ်တရားသူတော်ကောင်းတရားတွေကိုမေ့ပြီးတော့နေမယ်ဆိုရင်တော့အာကုသိုလ်နဲ့ဆိုလို့ရှိရင်မကင်ရတာစီရမလားဝိရတာစီရမလားအဝိဇ္ဇာတဏ္ဍခေါင်းဆောင်ပြီးတော့အဲ့ဒီလူမျိုးတခါလေအကုသိုလ်တွေလုပ်နေမယ်ဆိုရင်အဲ့ဒါဝိယတာစီးရင်သွားတဲ့အခါကျတော့လည်းပဲမညာယထာသွားတယ်ဆိုလို့ရှိရင်တန်လန်းတန်လန်းနဲ့လားနှစ်လန်းလားဟုတ်လားနှစ်လန်းမလားနှစ်လန်းဆိုတော့ကပရိသတ်ရဲ့တန်တရာခီးမှာဘာနဲ့ပဲသွားသွားတဲ့ဘုံဘုံတို့အလုံးဟာဖြစ်တာနဲ့ပြက်တာဘာနဲ့ပါဖြစ်ပြမှာတပါတခြားရှိလားဒါပေမဲ့အဝိဇ္ဇာတဏဥဆောင်ပြီးတော့ဝိရထားခြင်းနဲ့သွားရင်အဲ့ဒီဖြစ်ပျက်ကိုမသိဘူးမသိရင်အဲ့ဒီပုဂ္ဂိုလ်ကမသာဖြစ်တာပဲတဲ့မသိရင်ဘာဖြစ်တော့ဖြစ်ပျက်မှမသိရင်ကိုစည်းဒါကြီးကအော်ဖြစ်ပျက်ရထားကြီးပါလားလို့မသိဘူးဆိုလို့ရင်အဲ့ဒီပုဂ္ဂိုလ်ကမသာအဲ့ဒါသုတ္တန်မှာနားမှာပဲအရထားကအဲ့တော့မဂ္ဂင်ရထားကြီးစီးတယ်ဆိုတော့လည်းပဲတရားထူးရဖို့နိဗ္ဗာန်ရဖို့ဆိုတာကနိဗ္ဗာန်ရဖို့ဆိုလို့ရင်နိဗ္ဗာန်နိဗ္ဗာန်လို့မှတ်ရတာလားခန္ဓာဒုက္ခပြန်ကြည့်ရတာလားခန္ဓာဒုက္ခချင်းတခြားတွေမှလားဖြစ်ပြတွေမှလားမဲခင်ယထာလည်းပဲအဲ့ဒီတိဖြစ်ပြလန်းကသွားတာပဲဟုတ်ပြီလားဖြစ်ပြလန်းကသွားပြီမဲ့လည်းပဲသူကဖြစ်ပြတိလားမတိဘူးလားဖြစ်ပြကိုမြင်လားမမြင်ဘူးလား
เออมโกษาโรยิกาบาไม่หนอบุเรผิเปญเนี่ยเนี่ยมีนาเนี่ยกาจาโรผิเปญตะเกญเนี่ยปะกูอ่ะผิเปญกูฉิมาละโมมาละผิเปญโมยิงไอ้ปะกูอ่ะผิเปญซုံးတော့มั้ยเด้อ๋อตั้วนี่ดันก็တော့ผิเปญลำบัวตั้วนี่ล่ะเว้นิพพานตั้วได้ปะกูแล้วเว้ยหอบิล่ะ ဒါပေမဲ့တန္တရာသွားတဲ့ပုဂ္ဂိုလ်နဲ့နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်ဘာတို့လဲတန္တရာခီးသွားမွေးတည်တန္တရာသွားတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်မသိဘူးဖြစ်ဖြစ်မသိတဲ့နဲ့အဲ့ဒီပုဂ္ဂိုလ်ကမွေးတည်မွေးတည်နဲ့သုတ်တန်ကြီးပြန်ရောက်သွားပေါ့လားအေးတဲ့ဒီခန္ဓာရသောညလည်းပဲတဲ့နိဗ္ဗာန်ကိုသွားတဲ့ပုဂ္ဂိုလ်တွေကြတော့ဒီခန္ဓာရဖြစ်ဖြစ်ကိုမိမိတကလားဖြစ
ောက်တာလားနိဗ္ဗာန်ရောက်တာလား။အိုတကယ်ကိုပဲလို့နော်ဒီယထာနဲ့ပမာပြလိုက်တဲ့ကတကယ်ကိုသဘာဝကြတယ်လို့အတွဲလိုက်အတွဲလိုက်အတွဲလိုက်ကလည်းပဲသဘာဝကြတယ်ပရိသသုံးပါးဝေယတကအတွဲ12တွဲမကင်ရတကအတွဲ8တွဲအယထာတွေသွားတော့လည်းပဲသံလန်2ခုသံလန်2ခုကဖြည့်ပြည့်ဝေယထာမှာစီးသွားတဲ့ပုဂ္ဂိုလ်ကမသိဘူးဖြည့်ပြည့်ကိုမသိရင်အဲ့ဒါသုတ်တန်ရောက်မသိမဲမကင်ရတစီးတဲ့ပုဂ္ဂိုလ်ကြတော့တဲ့ယုတ်တရားနဲ့နန္တရားဗတ္တရားနဲ့ဗတ္တရားယုတ်တရားရဲ့ဖြစ်ဖြစ်နန္တရားရဲ့ဖြစ်ဖြစ်နှစ်မျိုးလုံးကိုသိမှလည်းပဲအဲ့ဒီပုဂ္ဂိုလ်ကနိဗ္ဗာန်ရောက်တာယုတ်ချုပ်ပြီးတော့နာမချုပ်ဘူးဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကနိဗ္ဗာန်ကိုအပြီးရောက်ရမလားနာမ်ချုပ်ပြီးတော့ယုတ်ကြီးကြံနေလေဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကနိဗ္ဗာန်ကိုအပြီးရောက်ရမလားရူပမြန်မာအရူပမြန်မာဆိုတာအဲ့ဒါတွေပဲတခုတော့မဟုတ်နဲ့တခုကဉာဏ်နေတာဟုတ်ပြီလားဟောဒီတန်ခါးလေးနှစ်လမ်းကပြီးတဲ့အဘိဓိကအဘိဓိရှိလားမရှိဘူးလားတွေးကြည့်ရင်အများကြီးတို့ပြောတာပါအဲ့တော့ဒီနေ့ညကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးတက်တော်95နှစ်တည်းအောင်ယနေ့ရလာတဲ့ဘဝမှာဆရာတော်ဘုရားကြီးရှောက်လန်းတော်မူခဲ့တဲ့ခီးတန်းကိုကြည့်မယ်ဆိုလို့ရှိရင်ဘုန်းတော်ကတော့ယုံကြည်တယ်ဆရာကောင်းဆရာမြတ်တည်းရဲ့ဓမ္မဝိပဿနာတရားကောင်းအကျင့်ကောင်းကြီးဆရာမြတ်တည်းရဲ့ဓမ္မပရိယတိသာမိတ္တကိုတေချာသင်ယူပြီးတော့သာသနာ့ဒီလက်ထောင်တပည့်ကောင်းတွေကိုမွေးတို့ပေးပြီးတော့ကိုယ်ကိုယ်တိုင်တို့တွေ့ပြီးတော့တရားချင်းဉာဏ်ချုပ်ကိုပွားများအပ်တော်လွယ်ပဲဆရာသမားတွေဖရာဝတ်တွေနိနာနေသေးရအတိုင်းပဲတဲ့ယနေ့တဲ့အောင်ဉာဏ်ကျုပ်ကိုပေါ်မြတ်အထုတော်မူတဲ့အတွက်ဆရာတော်ဖရာကြီးစီးတော်မူတဲ့ယထာတိမေခင်ယထာဘာယထာလဲမေခင်ယထာဆိုလို့ယံပရိသရချာနဲ့နိဗ္ဗာန်လားနိဗ္ဗာန်နဲ့နိမလားဒါကြောင့်မိမိတို့အလုံးကျေးဇူးတော်ခြင်းဆရာတော်ဖရာကြီးကိုအတုနမနာယူပြီးတကားလားသာသနာတော်နဲ့တွေ့တဲ့အချိန်ကကာလမှားတဲ့ဧဘဝတိုင်းဘဝတိုင်းဝိယတကိုစီးပြီးတော့တဲ့တုတ်တန်ကိုပဲသွားနေတယ်အဲ့ဒီရာကြီးဘုရားဆင်းပြီးတော့ဝါခန္ဓာပြစ်တန္တရာပြစ်မွေးတိအပြစ်အိုနာတဲ့ပြစ်တွေကိုမြင်ပြီးတကားလားအိုနာတဲ့ဒုက္ခမွေးတဲ့ဒုက္ခဖြစ်ဖြစ်ဒုက္ခတွေကလွမြောက်ရအမှန်ပြစ်တဲ့တန်နေဒုက္ခနိဗ္ဗာန်ရောက်ကြောင်းဝါနိဗ္ဗာန်ဘုရားကြီးကိုဆက်ရောက်နိုင်မယ်မေခင်ရတကြီးကိုဆရာတော်ဘုရားကြီးကိုနှီးမိပြီးတော့ဒုမြလည်းပဲစီးနေအောင်ကျိုးစားမယုတ်ပွားများအထုတ်ကြမည်လို့ဆန္ဒပြုပြီးတကလသာသနာတော်ကြီးနဲ့တွေ့တဲ့ချင်းကကလာဆရာကောင်းသမဂုံနဲ့တွေ့တဲ့ချင်းကကလာမှာနိဗ္ဗာန်နဲ့ဤအောင်မကင်ရတကြီးကိုစီနံကြပါစေဆရာတကလက်တဲ့ညီညာစွာဖြင့်ဆရာဆုံးမဩဝါဒအတိုင်းဆရာသမားစီရမှုသောမကင်ရတကြီးကိုပျော်ပျော်ကြီးစီနံကြပါစေလို့ဆန္ဒပြုရင်းနဲ့တရားဤကုန်အဆုံးသတ်ပါပြီအာလုံးလက်အုပ်ချီလက်အုပ်ချီပြီးတော့အာယုံလေးပြုပါသာသနာတော်မှာထိတ်ကောင်းနေဆရာတော်ဘုရားကြီးတွေပါရေးသားတော်မူခဲ့တဲ့ခါရလေးတစ်ပုဒ်နဲ့တရားဤကုန်ဆုံးသတ်မယ်တဲ့ဇတ္တုဇကံဝတ္တိယာနယာနံဗလပရိကံယာနယအမတံဗရံကတံပုရိသကာရိယံဒါသာသနာတော်မှာအလွန်တင်ကြတဲ့ဆရာတော်ကြီးတွေပါရေးသွားတာသတုဇကံဝတ္တိယာနယာနံဗလပရိကံယာနယအမတံဗရံကတံပုရိသကာရိယံသတုဇကံသမ္ပတိ14ချက်စုပေါင်းစကောင်းလေးခုရှိတတ်သောပရိသရဲ့နိဗ္ဗာန်ကိုသွားဖို့ရန်အတွေ့ရှိရှိသောဆရာတော်ဘုရားကြီးရဲ့နှလုံးသွင်းနဲ့မိယတာမိယတာဆိုတော့ဘုံဘုံတို့တွေ့တဲ့မိယတာကစကောင်းတစ်ခုတည်းမို့လားပရိသရဲ့ဒါပေမဲ့လည်းပဲဘုံဘုံတို့ငါရခီးစီနေပါရီသွားတဲ့ခါကျတော့သူတို့ကအဲခိမိစက်ပစ္စည်းတွေနဲ့တိစောက်နေကြတာဖြစ်တည်တွေ့တာကြောင့်မိရထားကဟိုဘက်ဒီဘက်မလှဲ့တော့ဘူးသိလားစကောင်းကထိတ်မှလည်းရှိတယ်နောက်မှလည်းရှိတယ်ဟ
ဟုတ်လားအဲ့လိုတခါလို့ခါတာသူတို့ကနော်အဲ့လိုတော့တွေ့ဖို့တယ်ပေါ့လေဒါပေမဲ့ဆရာတော်ကြီးမိတ်တော်မူတာသူဒီမက်ခင်ရတာကိုစီးတဲ့အခါမှာတဲ့စကောင်း၄ခုတတ်ထားတယ်စကောင်းမနေခုအိုးဆရာတော်ကြီးတပါးရဲ့ပူဇော်ပွဲမှာလည်းပဲတရားလေးဟောခြင်းလို့စာအုပ်တို့မှာရှားလိုက်တော့ဒီကားလေးသွားတွေ့တခါမှာကိုအဲ့ဒီအဓိပ္ပာယ်ကိုမတွေ့ခေါ်ဘူးဟုတ်ပြီလား အဲ့တော့စကောင်းတစ်ခုနဲ့တမိနစ်သွားမယ်ဆိုလို့ရှိရင်တမန်ရောက်မယ်ဆိုပါစို့ဟုတ်ပြီလားဟေ့စကောင်းတစ်ခုနဲ့တမိနစ်သွားရင်တမန်ရောက်ရင်စကောင်း၄ခုတမိနစ်ဆိုရင်ဘယ်နှမန်ရောက်မလဲမမြန်ဘူးလားအော်ဒါကြောင့်နိဗ္ဗာန်မြန်မြန်သွားတာဟုတ်နိဗ္ဗာန်မြန်မြန်ရောက်ခြင်းတဲ့ပုဂ္ဂိုလ်ကစကောင်းတစ်ခုတည်းတတ်မလားစကောင်း၄ခုတတ်မလားအဲ့ဒါတန်ပတ္တိဆက်၄ပါတန်ပတ္တိဆက်ဘယ
Rupa-dita-vata-sa Bho-bhe-sa-gata-bunyata-adda-dama-bani-di-sa Ida-mingala-mudama-eri-ma-ga Sato-ma-bhare Habla Devana-sa-bala-na-bani-da-ni-sa-devana Pusa-sa-pusa-ni-ya-na Ida-mingala-mudama-gata-buri-dupa-ni-daya-ari-gara-ga Ito Nagara-bola-yen-sa-le-gu-ya-re Sabna-gu Nyaswabhiya mingala to horo lebe eri nagara yin hora mula Eri nagara go chola yene Bhuatnandara khiyi maare Nibangu miyamiya yaujane bhagwa Sagaun legu tayare Era bhyojana Tikini bhyojana ga Ikhi nita sura ka dudu le saka Hora mula yadha nasi shire Maap yadha si raale Vyadha si yin todan yaume Hola todan ne nire lupyo Bagi yadha si nibane nire lupyo Hobila, dodo megi yeda siri akama, si siaro ini si duara, komando siaro ini si ni da, segaun legu tetehare, segaun mana gu, dahjau kiyau da, nombor dega, kudo siare dua, kudo yare niama niama, osa siare dua, osa yare niama niama, pienya siare dua, pienya yare niama niama, teya siare dua, teya yame niama niare. Mayala, erilu priruba ya deda wada, ye jila majula. Syaroji di mana dia suraga, ni jenu ni dah bohuli. Di ni yang angane priruba deda wada biru, ngan adho metia, dojene tiyane, tadi yang liap baru sebiru, syaroji ka di mana rendau na, sekawan taku. Pidoro lebe priruba deda wada ya ya bi, siangon tamago mesin lebe ni basure kiyu pridai, yang nemu lewa mla. Siaro ima tulu jene tiyadu ne teni ore siyakone mishi ula Ticha niyure Hobila Nini kaka lewe dhwabiro siyasama kone ima dhwabiro siyaro yujerare niyaga O damuru siyaro taro denja shizhenkala ache Tomo siyaro vyajiye nina ne diyareko Timire pukuri emyayi mishi ula Agaye miyaku adhude diya dhudin jinye poma Tandiyya shire suyin lebe Pishin pene ne siyaro tangarori emyayi shire niyamyuli Kuah dia jin untuk ni terdahulu, cuci cebiru ni terdahulu berapa? Apila? Airat labri dua ni dia, kuya lude dia ni, ini jangan ni siapa mago ni ciri ni ala hula mula. Pidware gagal amare, dilu ni agong uyaere, siapa agong ni ni dua rezura, kuma sibu si gam silula silula, hari lude garama agong ni ni dua rezure. Tapi kau ni netui resura lebe berita ye si pun si gani pala lu hori lu misui kau ni netui ara mayla. Pobiza kada punya da sire pugu madali ne beri ruba di da wanda zure. Kudu binya uzar dia duya ne ne niya kau mania bare. Niya kau yau de kagala madali misui kau siya kau ni netui ara. Misui kau siya kau netui ma kugu kugu teni sajotamu thane ne. Adiriyari ya nene Siyaro bhyaji Dikini mekye yedazi sibiro nipangu Dwara sakaun legu ne dwara Sakaun banegu Sakaun taku temminegu Tammay yao ye legu so bannamay yao maale Miyalam miyam ula Legu ne dwani ra Ara ara siyaro yi debaka Tu dwani bongu Karali ne yele de kajara Oh maru siyaro yi alebe Dilukutamu thabiru tuanirabalalu Do you are a Hobila no
ဒါကြောင့်တမ္ပတ္တိစေ၄ပါးကိုတမှုထားပါလို့ဒါလေးပြောချင်တာစာဒုစကံတမ္ပတ္တိစေ၄ကျေစုပေါင်းစကောင်း၄ခုလည်းရှိတတ်တော့ဘလမရိကံအယံပေါင်းခွင့်ပြုငါဥပုရောကုစီစောင့်ကြအိုချိုအတတ်တော့အဲဒီလိုစကောင်း၄ခုတတ်တဲ့အဲဒီစကြီးကိုမောင်းနေကြည့်ကြနေတာကလည်းပဲဘုံ၅ပါးတဲ့ဘုဗနပါ တတ္တဘုရတ္တရအားလည်းကောင်းတယ်ဝိရိယဘုရိယအားလည်းကောင်းတယ်တတိဘုတတိအားလည်းကောင်းတယ်သမာဓိဘုသမာဓိအားလည်းကောင်းတယ်ပညာဘုပညာအားလည်းကောင်းတယ်အဲဒီလိုတဲ့ဘုံ၅ဥပါတခါတည်းဒီရဲ့တားကြီးကိုမောင်းနေပြီးသွားတယ်ဆိုတော့ဤခေယီနီးသလားဝေးသလားကောင်းကလည်းစကောင်းမနေဘူးမောင်းနေသူကလည်းဘုရားမနေရောက်အိုဟို ကြည့်စမ်းပါဘလောက်များလှင်နေမလဲဗောအဲ့လိုသွားတာသူတို့ကောင်းနေနေပါကိုသွားတယ်ဆိုတာဘုံဘုံလိုပြုတ်တော့ပြုတ်တော့သွားတာမဟုတ်ဘူးခြုံကြီးချက်ကလည်းတန်းအားကောင်းတာအားထုတ်ဖို့ကလည်းတန်းအားကောင်းတာမြေးကြည့်ပါလားဟုတ်တယ်မလားဆရာတော်ကြီးသွားမေးဒီရဲ့ကျင့်ရဲ့ပုံမှာဒီတရားဘလောက်ယုံကြည်ချက်ပြည့်နှံ့ဆိုတာပြောစရာမလိုဝိရိယရောသွားတယ်လို့ရှိလားအရွယ်တော်မမြလို့သားဒီလိုနေရတာဟုတ်ပြီလား အာထုတ်နေတဲ့မြတ်ကတော်တွေအယိုးကြီးကြီးအကြီးခန်းခန်းအာထုတ်မှာသဘောပေါက်လားအဲ့တော့ကိုလုတ်တဲ့လူရဲ့ပုံမှာလည်းပဲတတိယမှာအမှန်ယမှုကလည်းပဲမြင်းမြင်းမြန်မြန်ဆွဆွမြဲမြဲရှိလာမရှိဘူးလားစူးစမ်းမှုတမာရီအားတွေကိုမကောင်းဘူးလားအရာတွေကိုအကုန်လုံးဥဆောင်တဲ့အတိပညာတွေကိုရှိလာမရှိဘူးလားအေးဆရာတော်ကြီးအမြင်မင်းတော်မူတယ်ဒေသနာတော်မှာလည်းပဲပါပါတယ်နိဗ္ဗာန်ချမ်းသာလူချင်းတဲ့ပုဂ္
bangku Myanmar bi wo thau bangku ya de da jaung du din ajin ku mi do swan ne de mya jin ma lo de dana ro ma le be pyo ba de sa ro bya ji le be mait ne a kaung na wo pyo da no bu nga u de hola da jaung bala parigan yan mo khwin myo nga u bu ro ku si saung ja o chou a dan do yana twa lin lin a mya tin le a yin khain bi me khin di hu do yin myan do ji ko Wodi yana mati masang lese jang bien kongswa ase monga niwe. Hori megen yeda jiko mongni ne yana ting noare sang noare suram jiko. Yan noare tang noare suram shifu. Tato kuse ngane da gala dengon tamadi sekong liku dami tegala. Po ngawo sangja bideo mongni nagara yene kuse ne ngane dami. Yato abila. Mahyanti wuno abila. Neman yaudi di mongdo muma lu. Daya mati mezon lese jamiya kongsa azim mongga niwe. Amadambara tandara begama niye alo di ma bide de niban yama. Pikin yama bilo niban sura tepegandu. Yana ya majau mana ayau dwa jenga. Niban hu tabu de majau le majabu manale manabu. Majau da ka diya majau da gubyo da. Hobila. Manara gale bere tiyari ko manara adu melu. Arilo siddham yu shima prita yi nipansura yaunen nere no. E tantara buha sasaka ni bido adu gare parimiyya yinjata mure syaro vyajiya. Tikini lupuha yara narojine tuitika matata kusane ngane tengahuna sakauni kuta bido. Punga uru saunja bido maunin lagere mekinye taji. Majang mana ayau dua jengah, dekca dua mala ni bangau dua mala. Puri da karya ayau jam mangga biuye ya mi kawan leyo lomla miyo. Wah udah magarya mimya dua mangga biuye ya mi kawan leyo lomla miyo. Kadang aku bojo apolo ye masone ze biulo biandadi. Kedikini sarobya ji Pawandu nyanswa midamya Ikhi nidala sure Pawandu ngerungwa dengiyare Di po ngerungwa dengiyare Saagli ku Mularama shinire Eri sabagli ku dhriya biro Sarobya ji siro munire Yada di megin yada pjede dwe Megin yada sire pukuriya Nibane nilam niula sura karobya Nga ka
Bhūpane unē tuāni rāle, sakāmane gūtathā rāle. Macau mana bene, masum mana bene, ngadegai yuji jene tuan ira lah, kuku kuku mibiru lebe, tuan yang buaya ni ye biru diyali khobar eh, hobilah. Tadang ira lengan ada pemandu buaya taji sibiru, tukdam buragu be pemandu tuan ira, alon durogam pemandu, jidro jen serobya jigo ni mibe. Tambadis sekau ni ku tabiru, bunga u sanja biru, maginya dah sibe. Nibah sura kiji ni ne on tuan yang jawa zilu sanda biuina ye ni biru dana dila bana. Kami ada kududiari ne Jesus rojin serobiaji ku puso tungsa Jesus sabare serobiaji ke tu bermunu alu maginya daji ku sibiro ni banki ni ne mazi ni dere ni ne mazi lo sana biu sudanya bi alu miadam biu me le suja idam me bonya ne banada odinya nada mega belanya nada. Bisayo Kodu Shimbaya Vido Dodi Chizu Roshi Tadoshi Nagancho Toya Siyaro Piyaji Tado Puse Nganibye Wizada Winigo Ajang Yuyue, Amyaso, Teya Alu, Pelu, Puzovai, Shimbaya, Ikamuni, Sasadamya, Yulo Ato, Kudokan, Sidanadi, Paya Bisika, Ariya Abba, Tura Gondo, Nibhan Khayi, Sine Laiba, Megin Yatha, Sine Nanya, Tisanya, Bodinya, Menyam Bhonya, Yashi Zeja, Atau Abban, Pibazi Baya, Ikamu I, Apo Asugo, Ami Apa, Apo Apwa, Siyadama, Asadhaywe, Swimyo Meswe, Turaga Abba, Nabandone, Tungzadabo, Chile Gondo, Naluweza, Yama Mechwin, Kabin Odo, Alon Zongondo, Tadawa Bandua, Kudu Amya, Bewebahi, Atu Amya, Jesu Roshin, Siyarabhyaji, Rindondomuya, Tadanamyuya, Iniya, Iba Wanjin, Ine Didi, Shishi Damya, Lua Bao Naba, Asao Shaba, Tadawa Bandua, Kudu Amya, Bewe Ngabai, Ikudu Pshin, Kidu Roshin, Siyara Pyajigo, Uzo Bai, Karabai Bhaya Kudu Kambu Yashi Jaiwe Kusai Nabhya Chyama Dukha Yiva Jadi Chanda Dukha Yiva Jadi Pijya Bhazino Kudu Amya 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 Yura Muja Bhagavna Tadu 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 Undo Amya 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 Yura Muja Bhagavna Tadu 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 Kudu Amya
Amiya, Amiya, Yura Muja Bhagavna Tanu, Tanu, Tanu. Along Biya Gengwa Jamma Channa Javasi. ကျွန်တော်ရှင်ဒီတရားပွဲအတွက်အလှူငွေစည်းမျာကိုကြေညာပေးပါမယ်ခင်ဗျာ လူငွေစည်းရင်းစုစုပေါင်းကတော့6သိန်း3,800ရပါတယ်ခင်ဗျာ6သိန်း3,800ပါခင်ဗျာအများစုပေါင်းငွေက2သိန်း1,000ဖြစ်ပြီးတော့ကျန်တာက2ဦးချင်းကြေညာပေးပါမယ်ပထမဦးစွာ ကွယ်လိုသူဖခင်ကြီးဦးဤစနှင့်မိခင်ကြီးဒေါ်တင်အေရိုအားယီစုရွေတမိဒေါ်မေထုသာဥခင်စောတန်တိဒုက္ခသင်္ကန်းတိုက်မိသားစုမှာနဝကမ္မဝတ္ထုငွေ3,000ကျပ်တိတိလှူဒါန်းမှာဖြစ်ပါတယ် ကျွန်တော်တို့ရောက်ပါမယ်။ဟုတ်တယ်တရားစာ။ဟောဒါလည်းပါမယ်နော်။ဟုတ်။ကရဝဲ။အားလုံးသားတို့ခေါ်မယ်။ Tadu, Tadu, Tadu. Sarobya ye grove ba pya. Along Tadu, Tadu. Tadu. Swandaga. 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 Mama Bia. Then you are those who not on Zua, Nazu, don't on Zua, Tezu. Mama Bia. Nanashi said you are not on Zua Bia. Mama Bia. Mama Bia, Mama Bia. Mama Bia. Got muddy Lucia Mavia. Mama. I like a bomb with you. Tadu up here. ဒါကြတော့မြေတန်းကထိန်လာလာခင်းနေတဲ့ရန်ကုန်ကဥမောင်မောင်ရင်ဒေါ်လာလာစိန်တို့ပါဗျလူချင်းပါဗျစတိကျမ်းပါတာဒီတာဒီပါဖြစ်တယ်တန်ခါပါတရားသားပါဗျဒါလေးရာကရဝိတ်သင်္ကန်းတိုက်ကပါဗျကရဝိတ်သင်္ကန်းတိုက်ကသင်္ကန်းအစုံတရာနဲ့အနှက်ကိုက်တရာနဲ့ ကိုယ်ပဲအဆုံးတရားပါဗျအနည်းကတိုင်းအနည်းကတိုင်းအဆုံးတရားပါဗျဓမ္မမှန်ပါဗျမှန်ပါဗျဘုရားကိုကြာကြီးတာဒုတာဒု
တူပါဖေယဘာတရားသာပါနောက်ထပ်အလှရှင်ကတော့တရားဝဲအလှဖြစ်ပါလေဥမြင့်တော်ဒေါ်မြင့်မြင့်ရည်မိသားစုတာကေတရန်ကုန်မှတရားဝဲအလှ9000ချက်ဖြစ်ပါလေခင်ဗျာသာဓုသာဓုသာဓုနောက်ထပ်အနေနဲ့ဥတည်မြင့်ဒေါ်ဝင်းကြီးပလဝါမအလှတော်ငွေ38000ကျပ်ဖြစ်ပါတယ်ခင်ဗျာသာဓုသာဓုသာဓုနောက်ထပ်ဥမောင်ဆန်ဒေါ်အေးသိဘုရားကြီးမှာလူတော်ငွေကျပ်9000ဖြစ်ပါတယ်ဒေါ်အေးသိကျပ်ပေါ့သာဓုသာဓုသာဓုနောက်တစ်ခုကတော့ဥမျိုးဆန်းဒေါ်သင်းသင်းမှာမုံတော်မှာအလှတော်ငွေကျပ်9000ဖြစ်ပါတယ်သာဓုသာဓုသာဓုနောက်ထပ်ဥဆိုဝင်တော်ပုမြစ်တငယ်ရွာမှာအလူတော်ငွေကျပ်9000ဖြစ်ပါတယ်တော်ပုဟုတ်တယ်ကိုဝေမျိုးအောင်ညီမမက်ခင်ဖြူဖွေးတပန်းမှာအလူတော်ငွေကျပ်2000ဖြစ်ပါတယ်စာရေးကမပါလိုက်ဘူးအားလုံးစုစုပေါင်း6,380,000ဖြစ်ပါတယ်။ကျန်တဲ့2,100,000ကိုခေါ်ဘကတယောက်ကအားလုံးစုစုပေါင်းငွေ6,380,000ဖြစ်ပါတယ်အားလုံးသာဓုခေါ်ပြပါ
Tadu, tadu, tadu. แกเสี่ยวรอยซีเนี่ยแม่เก๋ยถามมาဒီကနေ့မိမိတို့ကဒါကပ်ပြီးရလို့တဲ့ခေါ်တာပေါ့เนาะဟုတ်လားเสี่ยวတွေခီးတွေတော့ကပ်ပြီးရမှာပါဘူးလားအဲခေါ်မလဲလို့ရတာမဟုတ်လားအဲကိုယ်ကပ်ပြီးရလဲလက်မှတ်မွေရဘူးလားအဲ့တော့ဘယ်တော့ကောင်းနေခီးသွားတဲ့အခါမှာမြတ်စွာဘုရားနိဗ္ဗာန်ကိုမျက်မှောက်ပြီးတော့တပါးတဲ့မျက်မှောက်ပြီးတာလားဘာရင်ပြည့်ဒီမပါဘူးလားပါတယ်အဲ့ဒါကိုယူဆိုင် ဟုတ်ပြီလားဒီလိုပဲကိုယ်ရင်ရှိရဥဆောင်ပြီးသွားနေရင်သွားမသွားနေရင်နောက်ကအဖို့ပြည့်လက်နဲ့အောင်အေးလိုမျိုးသူတို့ကောင်းကြီးတွေကိုကြီးညူရတယ်လေးစားရတယ်မှန်လားအေးအဲ့ဒီတော့သွားရင်သွားရင်ကိုယ်လည်းပဲသူတို့ကောင်းကြီးရဲ့သင်္ကန်းဆွဲပြီးတော့လိုက်ရင်တော့ကိုယ်လည်းပဲရောက်သွားမှာပဲမှန်လားပရိသတ်ကြီးအဲဒုရဲ့ဒုဆရာတော်ကြီးစီးနေတာဘာရထားလဲလို့ဒါကိုသိစေချင်တာနော်ဟုတ်ပြီလားနော်ဒီတရား
ကိုယ်တိုင်ကိုယ်ပဲတည်စေချင်တာတဲ့မကြောက်မနာအရောက်သွားခြင်းကမဆုံနေစေအထုတ်ပြီးအန္တရာယ်တဲ့နော်အခုတိုင်ကဘာမှဆုံနေတဲ့စိတ်မရှိဘူးမှန်လားအေကောင်တကြောင်ယနေ့ဆရာတော်ဘုရားကြီးတတ်တော်ကိုယ်စင်းနဲ့ငါနဲ့မှတတ်တော်ရံပြရာကြောက်တဲ့အောင်သူတို့ကောင်တရားထွန်လင်းတောက်ပြောင်းစွာနဲ့မကင်ရဲ့သားကြီးရှိကဥဆောင်၍ ကိုယ်တိုင်မောင်းနေစီနေပြီးတော့နိဗ္ဗာန်ခီးတော်တော်မူတဲ့ဆရာတော်ဘုရားကြီးအတွက်သက်ရှိကျမ်းမှာသာသနာပြုနေပါစေခြင်းအကျိုးငါဆရာတော်ဘုရားကြီးရဲ့နဝကံမပြည့်ယနေ့ညရရှိသောဓမ္မပူဇာများကိုအားလုံးဘုံဘုံဒီတကွာတရားနာပိတ္တတို့ဝပူဇော်သောအပြင်ထမှန်၍ဆရာတော်ဘုရားကြီးအားလှူဒါန်းပါれအားလုံးသာဓုခေါ်ပါ ကဲတရှိကြမှာဆွေချမ်းသာသာသနာပြုနိုင်ကြပါစေ။ကဲနောက်နေ့လည်းပြန်ဆုံကြမယ်ဆရာတို့တတ်တော်ရှိအောင်ဆုတောင်းပေးကြဟုတ်ပြီလားနော်။